ချိတ်ခင်နေစားပါတော့မိဘပြည်သူညီကောင်မောင်နှမများအားလုံးပဲမင်္ဂလာပါခင်ဗျာယခုအခါမှာနိုင်ငံတော်အစိုးရအနေနဲ့ပြည်သူများအဆင့်တန်းမြင်မာစွာသွားလာနိုင်စေရန်နဲ့ခီးသွားလာမှုလွယ်ကူစေရန်ရန်ရည်ကင်းရှင်းစေရန်အလို့ငါရေဟိုရန်ဟောင်းများအနှံခြင်းများအပြင်မော်တော်ယာဉ်အသစ်များကိုလည်းတင်သွင်းဆောင်ရွက်ပေးလျက်ရှိနေပါသည်ဒီလိုဆောင်ရွက်ပေးလျက်ရှိရမှာမော်တော်ယာဉ်အသစ်များအားကနေဦးမှတ်ပုံတင်ဆောင်ရွက်ခြင်းများကိုရခင်ကတောင်းကလာမြင်သာကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာန၌ဆောင်ရွက်ပေးခဲ့ပြီး2014ခုနှစ်ဩဂတ်လ1ရက်နေ့မှစတင်ကပုံမှန်အစဉ်ပြေချောမွေ့မှုရှိစေရန်ရည်ရွယ်ပြီးထောက်ကျန်ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာန၌ပြောင်းရွှေ့ဆောင်ရွက်ပေးပြန်ရှိနေပါသည်ဒီနေ့မှာတော့ထောက်ကျန်ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာန၌ကနေဦးမှတ်ပုံတင်ဆောင်ရွက်ခြင်းလုပ်ငန်းစဉ်များနဲ့ပတ်သက်ပြီးမိဘပြည်သူများသိရှိစေဖို့အတွက်ရိုက်ကူးတင်ဆက်ပေးကြပါသည်ကျွန်တော်တို့ဒီထောက်ကျန့်ရုံးခွဲကိုဖွင့်လိုက်ရတာတော့ကျွန်တော်အရင်တော့ကဒီကနဦးမှောက်ပုံတဲ့လုပ်ငန်းကမြင်သာရုံးမှလုပ်ပါတယ်မြင်သာရုံးမှလုပ်တဲ့အချိန်မှာဒီမြင်သာရုံးမှကျတော့ဒီရန်ကုန်တိုင်းကဉာဏတက်တန်းတိုးတဲ့ကားတွေရှိတယ်။နောက်ကဒီမှောက်ပုံတွေဖြတ်သိမ်းဖို့ကားတွေလည်းဒီရုံးထဲမှာပဲလုပ်ပါတယ်အဲ့လိုပဲဒီကနဦးမှောက်ပုံတဲ့လုပ်ငန်းကားတွေလည်းလုပ်ပါတယ်။အဲ့ဒါကြောင့်မလို့ဒီရုံးဝင်းထဲမှာလည်းရင်ကြက်တိုင်းတစ်ခုရှိပါတယ်။အဲ့လိုပဲရုံးအပြင်မှာလည်းပဲဒီရင်ကျောပိတ်ဆို့မှုတွေဖြစ်ပါတယ်အဓိကတော့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီထောက်ကျမ်းမှာဒီရထားပို့ဆောင်ဝင်ဌာနဒီ RTC ဝင်းမှာပါเนาะမြင်းနေရရှာပြီးတဲ့ခါကျတော့ဒီလေးကာကွယ်မြင်းနေရရပါတယ်အဲ့ဒီပြောရပြီးတဲ့ခါကျတော့မှကျွန်တော်တို့ဒီဘက်ကိုပေါ့เนาะပြောင်းရွှေ့ပြီးတော့ဖွင့်လိုက်တာဖြစ်ပါတယ်အဓိကတော့ဒီရင်ကျောပိတ်ဆို့မှုအဓိကတက်တာဖို့နောက်တစ်ခါဒီဘက်မှာလာလို့တဲ့ပြည်သူတွေလည်းပဲလှုပ်လှန်တဲ့စိတ်ချမ်းသာလုံနိုင်အောင်ဆိုပြီးတော့ရည်ရွယ်ပြီးတော့ဖွင့်လိုက်တာဖြစ်ပါတယ်ကျွန်တော်တို့ဒီကနဦးမှောက်ပုံတဲ့ဌာနထောက်ကျမ်းကိုဒီတရက်ရှိလာ2014ကနေပြီးတော့စတင်ဖွင့်လှစ်ပါတယ်အဲဒီမှာတော့ကျွန်တော်ရင်ပိုင်ရှင်တယောက်လာပြီးတော့လုပ်မယ်ဆိုလို့ရှင်တော့ဒီကနဦးမှောက်ပုံနေဌာနမှာဒီနမတ်ပေးတဲ့လုပ်ငန်းရှိပါတယ်နမတ်ပေးရဆိုကျွန်တော်ကနမတ်ပေးမှာဖြစ်ပါတယ်နမတ်ပေးတော့ကြောင့်မလို့ရင်ပိုင်ရှင်တွေကသူဒီမှာစလုပ်မယ်ဆိုရင်ဒါနမတ်ရွေးချယ်ရဲ့လုပ်ငန်းတစ်ခုရှိပါတယ်ဒါမှမဟုတ်လို့ရှင်နမတ်ရွေးချယ်မင်းလိုက်တဲ့ဟာကိုမလုပ်ချင်ဘူးဆိုလို့ရှင်လည်းပဲနမတ်ဝယ်တဲ့ကိစ္စကိုလည်းဆောင်ရွက်လို့ရပါတယ်။နမတ်ဝယ်ပြီးတော့မှဆောင်ရွက်မယ်ဆိုလို့ရှိရင်လည်းနမတ်ရွေးချယ်ဝယ်ယူပြီးတော့မှဆောင်ရွက်နိုင်ပါတယ်။အဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်ဒါရင်မန်ရှင်နေနမတ်ရရှိသွားပြီဆိုရင်တော့ဒီရင်စစ်ဆေးရပါမယ်ကျွန်တော်နော်ရင်စစ်ဆေးလုပ်ငန်းကိုဆောင်ရွက်ရပါမယ်။အဲရင်စစ်ဆေးပြီးတော့မှဒီစားစားနဲ့ပြည့်စုံပြီးမှန်ပြီဆိုလို့ရှိရင်ဒီရင်စစ်ဆေးပြီးပြီဆိုရင်ကျွန်တော်ချီမှဒီကားရဲ့ကုန်ကြမဲ့ငွေပေါ့နော်တွက်ချက်ပေးပါမယ်နော်တွက်ချက်ပေးပါမယ်လို့တွက်ချက်ပေးပြီးတဲ့အခါမှာလည်းပဲကျွန်တော်တို့ဒါဗဟန်မာငွေသွားသွင်းရမှာဖြစ်ပါတယ်နော်ကြာတဲ့နဲ့ငွေကိုဗဟန်မာငွေသွင်းရမှာဖြစ်ပါတယ်ငွေသွင်းပြီးတဲ့အခါကျတော့မှကျွန်တော်ဒီငွေသွင်းပြီဆိုလို့ရှိရင်ဒါပြန်လာတဲ့အဲဒီငွေသွင်းတဲ့ချက်လန့်တွေပိုင်းနဲ့ကျွန်တော်တို့ကနေပြီးတော့ဒါအမှုရဲကိုပြည့်ပြည့်စုံမှုရှိမရှိစီစစ်ပါတယ်စီစစ်ပြီးတဲ့အခါကျတော့မှကျွန်တော်ဒါအမှုရဲလက်ခံပြီးတော့မှဒီစာဝန်းဘယ်နည်းရမယ်ဆိုတာကိုပြန်ပြီးတော့ချိန်ပြပါတယ်မြင်သာမှာလှုပ်တုံးကတော့ကျွန်တော်တို့ကဒါလူဝင်အားနဲ့ပေါ့နော်ဒီမှတ်တမ်းရေးသွင်းတဲ့စနစ်နဲ့လုပ်ခဲ့တာပါအခုဒီဘက်မှာတော့ဒါ computerize သွားပါပြီ computerize စနစ်နဲ့လုပ်ပါတယ်လုပ်တဲ့အရင်တော့ကအဲလုပ်တဲ့အနေထားနဲ့ဆိုရင်တော့ဒါအများကြီးမြန်ပါတယ်ဒီမှာလုပ်ရတဲ့ဟာဒါပေမဲ့တခုရှိတာကတော့အချိန်ကတော့လုပ်ငန်းအနည်းများပုံမူတည်ပြီးတော့သွားတာဖြစ်ပါတယ်ရပါပြီတများခင်ဗျာကနဦးမှတ်ပုံတင်ဆောင်ရွက်ခြင်းလုပ်ငန်းစဉ်များဆောင်ရွက်ရာတွင်ဆောင်ရွက်သူများအနေနဲ့ကားနံပါတ်ထုတ်ယူခြင်းရင်းစစ်ဆေးခံခြင်းငွေတက်ခြင်းငွေသွင်းခြင်းစီပင်ခွန်နှင့်အသက်အာမခံခြင်းများပေးသွင်းခြင်းစတဲ့လုပ်ငန်းစဉ်များကိုဆောင်ရွက်ရမှာဖြစ်ပြီးကားနံပါတ်ထုတ်ယူရ၌ထုတ်ယူသူများအနေဖြင့်မိမိတို့နှစ်သက်ရာကားနံပါတ်များကိုလည်းသတ်မှတ်ထားသည့်အခကြေးငွေပေးသွင်းကရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါသည်ဘာယူတဲ့နေရာမှာ၃ဘိုင်းရှိပါတယ်ကျမတို့ပြပတင်သွင်းရင်မှတ်ပုံတင်ပေးတာရေနောက်တစ်ခါအယောင်စင်တာဝယ်ယူတဲ့ရင်နေမှတ်ပုံတင်ပေးတာရေပြင်းရင်းထုတ်လုပ်တဲ့ရင်နေမှတ်ပုံတင်ပေးတာရေ၃ဘိုင်းရှိပါတယ်အဲ့၃ဘိုင်းနေရာမှာပြပတင်သွင်းရင်မှတ်ပုံတင်ပေးတဲ့အပိုင်းမှာကနေဦးမဲဆွဲတဲ့နေရာမှာလိုအပ်တဲ့စာရွက်စာတမ်းတွေရတော့ morning ပေါ့နော်ပထမဦးဆုံးသွင်းကုန်ပါမယ်ပေါ့နော်သွင်းကုန်ပါမယ်လို့မယ်နောက်သွင်းကုန်ကြေညာလွာလို့မယ်နောက်တစ်ခါအကောက်ခွန်ဖော်ပြချက်လို့မယ်ပေါ့နော်နောက်တစ်ခါအယောင်စင်တာဝယ်ယူတဲ့ရင်နေအတွက်လိုအပ်တဲ့စာရွက်စာတမ်းတွေရတော့
င်ပေါ့ဝေယူခွင့်ပြုစာပေါ့နော်ရောင်းစင်တာကနေပြီးတော့ဝေယူခွင့်ပြုစာလုမယ်သင်းကုန်ကြောင့်ကျညာလွာလုမယ်နောက်တစ်ခါအကောက်ခုံဖော်ပြချက်လုမယ်နော်နောက်တစ်ခါပြည်တွင်းထုတ်လုပ်တဲ့ယာဉ်တွေအတွက်ကြတော့ကျမတို့ inspection certificate ပေါ့နော် inspection certificate ကကုန်ရောင်းပြစာရဲ့နှစ်မျိုးလိုအပ်ပါတယ်ကျမတို့ကကနေဦးမဲဆွဲတဲ့နေရာမှာကောင်တာ၅ခုထားထားပါတယ်ကောင်တာ၅ခုမှာမှာနံပါတ်၁ကောင်တာကကျမတို့ပိုင်စင်ကိုယ်တိုင်မဲဆွဲဖို့ဆိုပြီးတည်တံ့လေးထားပေးထားတယ်။ကြာနဲ့ကောင်တာ၂၃၄၅ကကြာတော့ကျမတို့ကိုယ်စားလှယ်တွေအတွက်ကိုကိုစားပေါ်လာရောက်ဆောင်ရွက်သူတွေအတွက်အဆင်ပြေအောင်ကျမတို့ဖွင့်လှစ်ထားရှိတယ်ပေါ့နော်။ဒီကောင်တာဒီပိုင်စင်ကိုယ်တိုင်ကောင်တာမှာကြာတော့ပိုင်စင်တွေကိုပဲကျမတို့စီစစ်ပြီးတော့ဒီနံပါတ်ပေးတဲ့ကောင်တာတစ်ခုတည်တံ့ဖွင့်ထားတာပေါ့။ပိုင်စင်တွေအချိန်ဆောင်ဆိုင်ရတာလည်းတက်တာအောင်သူတို့မြန်မြန်ဆန်ဆန်လုပ်ငန်းဆောင်ရွက်နိုင်အောင်ကျမတို့ဆီကနေပြီးတော့ဆောင်ရွက်ပေးတာပေါ့နော်။အဲ့တော့ပိုင်စင်ကိုယ်တိုင်မှာဆိုလို့ရှိရင်သူတို့လိုအပ်တဲ့ကျမတို့ဒီမှာလိုတဲ့ဆာရွက်ဆာတန်းတွေစစ်စစ်ပြီးတာနဲ့ပိုင်စင်တွေကျမတို့ကဒေတာရိုက်သွင်းလိုက်တာပေါ့နော်ကွန်ပျူတာရိုက်စ်ဖြစ်တဲ့တောင်ဒေတာရိုက်သွင်းလိုက်တယ်ပြီးလို့ရှိလို့ရှိရင်ပိုင်စင်တွေကဒီ tablet မှာလေ tablet မှာသူတို့ဟိုဟာပေါ့နော်ကားနံပါတ်တောင်းခံပါမည်ဆိုပြီးတော့ဒီလိုမျိုးအမြဲတမ်းဒီဟိုဟာပေါ့နော်သူတို့ကျမတို့ဒေတာတစ်ခုတစ်ခုရိုက်သွင်းပြီးလိုက်ဒီလိုမျိုးပေါ်နေတာပေါ့အဲ့ဒါကိုပိုင်စင်အနေနဲ့သူနံပါတ်တောင်းခံတော့မယ်ဆိုလို့ရှိရင်ဒီ tablet မှာတစ်ချက်နှိပ်လိုက်ရတာပေါ့နော်အဲ့အချိန်မှာဆိုလို့ရှိရင်ကျမတို့ကတဦးတဦးမဲဆွဲတဲ့အချိန်တိုင်းမှာနံပါတ်10လုံးပေါ့သူတို့ရွေးချယ်စရာနံပါတ်10လုံးကအော်တိုကျလာမယ်အဲ့ကျလာပြီးတော့ဘေးနားမှာဒီဘတန်လေးတွေကလည်း10ခုပေါ့10ခုမှာမှ तू ဟာသူ့ရဲ့စိတ်ကြိုက်ဒီဘတန်10ခုမှာ तू ဟာတစ်ခုကိုနှိပ်ပြီးရွေးချယ်ခွင့်ရှိတယ်အဲ့တော့ဒီဘတန်10ခုကဒီတိတ်လိုက်လို့ရှိရင်ဒီနံပါတ်ကျလာမလားဆိုတော့အတက်မပြောလို့မရဘူးပေါ့နော်ဒါကသူ့ရဲ့ကံကုသကံအများကြီးပါတာပေါ့နော်အဲ့လိုမျိုးနဲ့ तू ဟာရွေးချယ်တဲ့နေရာမှာ तू ဒါကိုတစ်ခုနှိပ်လိုက်မယ်ဆိုရင်ဒီဘက်ကနံပါတ်တစ်ခုကသူ့ရဲ့ပေါက်မဲပဲသူ့ရဲ့မဲဆွဲတဲ့ကဏန်းပေါ့နော်ဘဲဆဲမဲဆွဲပြီးတော့ရတယ်နံပါတ်ကလေးပေါ့အဲ့ဒီမှာမှာဒီပိုင်ရှင်နေတဲ့သူတွေ့ရတာသူရရှိတဲ့နံပါတ်က CH4140 ဆိုတာသူမဲဆွဲလို့ရရှိတဲ့နံပါတ်เนาะသူကအရင်တွေ့ရပြီးတော့ကျမတို့ဆက်မှာ CH4140 ကနောက်မှပေါ်လာတာเนาะနောက်မှပေါ်လာတယ်အဲ့မှာသူရသွားတဲ့နံပါတ်ကိုကျမတို့အထည့်ရနေပြီးတော့အတီပြူတဲ့အနေနဲ့ print out ထုတ်ပေးမှာပေါ့နော်ဒီ tablet ကလေးကတော့ဒီ counter set ရဲ့ tablet ပေါ့နော်ဖော်ပြတဲ့ tablet ဖြစ်တယ်အဲ့ tablet မှာဆိုလို့ရှိရင်ကျမတို့ကကားနံပါတ်ကြိုတင်ဝယ်ယူခြင်းဆိုပြီးတော့ကျမတို့ခေါင်းစဉ်နဲ့ထားထားတာပေါ့နော်အဲ့မှာဝယ်ယူလို့တဲ့နံပါတ်ကကျမတို့အခု sage ရောက်တဲ့အတွက်ကြောင့် sage ကနေပြီးတော့ပိုင်ရှင်ရဲ့စိတ်တိုင်းကြပေါ့နော်သူတို့ဝယ်ယူလို့တဲ့အခရာတွေအချို့ကိုကျမတို့ကရောင်းပေးနေတယ်ဝယ်ယူလို့တဲ့နံပါတ်ဆိုလို့ရှိရင်ကျမတို့ကအခရာယူရမယ်ပြီးလို့ရှိလို့ရှိရင်နံပါတ်ကဏန်းလေးလုံးကိုယူပေးရမှာပေါ့နော်ပြီးလို့ရှိရင်ဒီတွက်ပါဆိုတဲ့တက်ပါဆိုတဲ့ဒီအချက်လောက်ဟိုဖြစ်လိုက်တာ ਨੇ နှိပ်လိုက်တာ ਨੇ ပတ်စံဒီကိုယူထားတဲ့နံပါတ်ရဲ့ကြားသိငွေကဘလောက်ကြမလဲဆိုတဲ့ဟာကိုအမောင်ပတ်စံအမောင်ကိုမြင်ရမှာပေါ့နော်ကြတဲ့နဲ့တံမိုးကိုတွေ့ရမယ်လေတွေ့ရမယ်ဆိုရင်အဲ့ဒီဟာကိုစိတ်တိုင်းချဖြစ်ပြီးဒီငွေလဲကိုအနေနဲ့သွင်းမယ်ဆိုလို့ရှိလို့ရှိရင်ကျမတို့ကငွေသွင်းပြီးတော့မှနံပါတ်ကိုအတီးပြုတ်မှဖြစ်တယ်နော်အဆင်ပြေပါတယ်အားလုံးစသရရအကုန်လုံးဖိုဘတ်တဲ့ဆိုင်တော့အများကြီးပို့ပြီးအဆင်ပြေပါတယ်အရင်ကဆိုလို့ရှိရင်နံပါတ်တွေဝယ်တယ်ရှင်ကိုလေးလုံးတို့ဘာလို့ဆိုလို့ရှိရင်လူကြီးတွေပဲဝယ်လို့ရတာပေါ့နော်အခုဆိုလို့ရှိရင်ပတ်စံရှိရင်ကြိုက်တဲ့လူဟိုကြိုတင်ငွေပေးသွင်းပြီးတော့ဝယ်လို့ရတာအဲလုံငန်းဆောင်ရတော့ကားစီးရအတက်သူနံပါတ်ရပြီးတော့ရောက်လာတဲ့အချိန်မှာဆိုဖရာဆုံးသူ့ကိုခဲချစ်ပါတယ်ခဲချစ်ပြီးတာနဲ့သူ့ကိုစီရင်သွင်းရပါတယ်စီရင်သွင်းပြီးတာနဲ့ဟိုရင်ဆက်ဆေးတဲ့အပိုင်းကိုလုပ်ပါတယ်အဲ့မှာပါတဲ့ size ဆောင်နဲ့ကန့်ညီမှုရှိမရှိဆက်ဆေးပါတယ်ဆက်ဆေးပြီးတဲ့အချိန်မှာအဲကားကိုဓာတ်ပုံရိုက်ပါတယ်ဓာတ်ပုံရိုက်ပြီးအဲကားစီးရကျွန်တော်ဆက်ဆေးမှုပြီးသွားပါတယ်မြန်မာမှာတော့လာတာတော့နည်းနည်းလွယ်ကူတာပေါ့နော်ဒီဘက်ကျတော့နည်းနည်းဝေးတော့သွားလာတာတော့အခက်အခဲနည်းနည်းရှိတာပေါ့နော်ပုံမှာတော့နည်းနည်းပိုအဆင်ပြေတာပေါ့ဒါဒီမှာတော့အကုန်လုံးလုပ်ငန်းပိုင်းတော့အကုန်လုံးအဆင်ပြေပါတယ်အဲ့တွိုင်းလိုက်ရေးကိစ္စတခုပါပဲရှင်တွေ့ရတာတော့ဒီဘောဒီကဆန်နဲ့ဒီ statement တွေတခါလေးမော်ရယ်ကွဲလာတာတွေပါကြီးအဲမျိုးကြီးတွေ့ရှိရတာပေါ့ဒါတော့သူ့ရဲ့သူ့ဒန်ဂျင်းနဲ့ဆောင်ရွက်သွားတာဆောင်ရွက်သွားလို့ရတဲ့ကိစ္စတွေပါပဲဘုံဆောင်မှုညာဆိုတာဒီပေါ့ကျွန်တော်လိုင်းအားလုံး၈လိန်းပေါ့၈လိန်းနဲ့ဆောင်ရပေးတာပေါ့ကားစစ်တဲ့နေရာမှာဟိုမြင်လာတော့ဆိုရှင်ကျွန်တော်၅လိန်းပဲရှိပါတယ်အခုအဲ့ဒီနိုင်တိုင်းမှာပေါ့ဟိုကားစစ်စီတာပိုမြန်သွားပါတယ်ပြီးတော့ဓာတ်ပုံရိုက်နေရတာမှာလည်းကျွန်တော်ဒီစီဂျီကန်နာရဲ့ရိုက်တဲ့ကြောင့်၄လိန်းနဲ့ရိုက်တဲ့ကြောင့်အရင်နဲ့စာအများကြီးမြန်သွားပါတယ်မြို့ရပြည်သူများခင်ဗျာထောက်ကျန်ကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှာနှစ်တန်အောင်ကိုပိုင်ရင်ငယ်အစ်စ်များအားကနဦးမပုံနေတဲ့လုပ်ငန်းများကိုဆောင်ရွက်ပေးတဲ့ရှိပြီးဒီနေ့တွင်မော်တော်ယာဉ်အစီး900ကျော်ခန့်အားကနဦးမပုံနေတဲ့လုပ်ငန်းများကိုဆောင်ရွက်ပေးတဲ့ရှိနေကြောင်းသတင်းရရှိပါရခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော် Sky News ရုပ်သံတိုင်းမှမြို့ဝပြည်သူများသိရှိစေဖို့အတွက်သတင်းကဏ္ဍအစုံလင်ကိုရိုက်ကူးတင်ဆက်ပေးပါဦးမယ်ကြည့်ရှုအားပေးခဲ့တဲ့မြို့ဝပြည်သူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရခင်ဗျာ